မင်္ဂလာပါရှင်ရှမ်းကုန်းရဲ့ပြည်သူ့တံပြန်ကြခြင်းအစီအစဉ်မှနှုတ်ခွန်းဆက်လိုက်ပါတယ်ဒီမလေးရေဒီဘက်အမားတို့ရဲ့ပြည်သူ့တံပြန်ကြခြင်းအစီအစဉ်လေးပြန်လည်ရောက်ရှိလာပြီနော်ဒါဆိုလို့ရှိရင်ဒီဘက်အမားတို့ရဲ့ပြည်သူ့တံအစီအစဉ်မှာဒီပေးပို့ထားတဲ့ရှင်းပွင့်စာလေးတွေကိုဖတ်ပြပေးလိုက်မယ်နော်ဟုတ်ကဲ့ YMS ကားများစနစ်တကျရက်စီခြင်းနဲ့ဆိုတဲ့အကြောင်းချောင်းကြီးအကိုကြီးရွာရင်းလန်းအစ်စ်မြင့်ပေးစီလိုတဲ့အကြောင်းတန်လီကိုဈေးကားများအပတ်စဉ်ရောင်းချပေးစီလိုတဲ့အကြောင်းရှိပြည်သားမျိုးနဲ့လျှက်စစ်ရုံမီတာဆောင်သူများအတွက်အရေးထားပေးစီလိုတဲ့အကြောင်းမော်ပြီးရှိပြည်သားအမှတ်96ရင်းလိုင်းပြန်လည်ပြေးဆွဲပေးစီလိုတဲ့အကြောင်းတွေပဲဖြစ်ပါတယ်ညီမလေးဟုတ်ကဲ့ဒီတော့အမဆီကိုရောင်းနေတဲ့ပထမဆုံးရင်းပွင့်စာလေးကိုဖတ်ပြပေးလိုက်မယ်နော်ဟုတ်ကဲ့သူပေးဖို့လာတာကတော့ရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်ကြောက်တရားမျိုးနဲ့မှပြည်သူတို့ကနေ့စဉ် YBS ကားများစီးပြီးသွားလာနေရပါတယ် YBS ကားများကိုစနစ်ကျရက်စီကြပါတယ်တစ်စီးနဲ့တစ်စီးအပြိုင်မောင်းနေကြတာကိုလည်းတွေ့နေရပါတယ်ခရီးသည်တွေအတွက်အန္တရာယ်များတာကြောင့်ရင်းစည်းကမ်းလမ်းစည်းကမ်းထိန်းသိမ်းရေးအဖွဲ့ကစနစ်ကျဆောင်ရွက်ပေးစီလိုရတယ်ဆိုပြီးတော့ပေးပို့လာတာပဲဖြစ်ပါတယ်ညီမလေးဟုတ်ကဲ့ဒါကတော့အခုနောက်ပိုင်းမှာ YMS ကားတွေကတချို့ဆိုလို့ရှိရင်စက်ပြာတွေပါတယ်ဟုတ်ကဲ့တချို့ကကြတော့စက်ပြာမပါပေမဲ့လေသူကဒီရင်းလိုင်းချင်းတူတယ်ဆိုလို့ရှိရင်တော့မှာပဲဒဇီးနဲ့ဒဇီးကိုသူကအပြိုင်မောင်းနေကြတယ်ဟုတ်တယ်အပြိုင်မောင်းကြတယ်ပြီးတော့ဒဇီးကမှတ်တိုင်မှာရက်လို့ရှိရင်လေကျန်တဲ့ဒဇီးကမှတ်တိုင်မှာမရက်ဘူးကြော်ပြီးတော့ရက်ကြတယ်အဲ့လိုကြော်ရက်တဲ့အခါကျတော့ဒီဆင်းရတဲ့ခရီးသည်တွေနဲ့ပြေးပြီးတက်လာတဲ့သူတွေနဲ့ ਆ လीဟိုအဆင်မပြေဖြစ်တာပေါ့เนาะအနေနဲ့တော်တော်များတာပေါ့เนาะပြောရမယ်ဆိုလို့ရှင်ဒါကြောင့်သူကဒီအကြောင်းကိုသူကပြောထားတာပါအဲ့တော့ဒီဓာရီကိုရင်းစည်းကမ်းလမ်းစည်းကမ်းထိန်းသိမ်းရေးအဖွဲ့တွေကစနစ်ကြနဲ့ကြက်မှတ်ပြီးတော့ထိန်းထိန်းသိမ်းသိမ်းဆောင်ရွက်ပေးမယ်ဆိုလို့ရှင်ဒီအကုန်လုံးအဆင်ပြေသွားမယ်ဆိုတဲ့အကြောင်းကိုသူကပြဖို့လာတာပဲဖြစ်ပါတယ်ညီမလေးအဲ့တော့ညီမလေးလက်ထဲမှာရှိရင်နောက်တဲ့စာအုပ်လည်းဖတ်ပြပြပါအောင်เนาะညီမလက်ထဲမှာရှိတဲ့စာတစ်စောင်ကတော့ထရပင်မျိုးနဲ့နေပြည်သူတို့ကပြဖို့ထားတာပဲဖြစ်ပါတယ်ချောင်းညီကိုကြေးရွာရမီရဖတူဖြစ်သူဦးတောင်းအေးကအကျယ်73မေရှိရွာတင်းသွားလမ်းမဟာ3မေသာလူတို့ဘဟုပြုစီမံကိန်းနဲ့ဆောင်ရွက်ခဲ့ပြီးကြံဆဲဘေးကမြေသားလမ်းဖြစ်လို့ကွန်ကရစ်လမ်းအစင်မြင့်ပေးစီလိုကြောင်းဆောင်ရွက်ပေးပါကအစင်ပြေလွယ်ကူပြီးလူမှုစီးပွားရေးဘဝများလည်းတိုးတက်လာမယ်လို့ထင်မိပါကြောင်းပြောကြားခဲ့တာပဲဖြစ်ပါတယ်သူကတော့ဒီသူတို့ချောင်းညီကိုကြေးရွာကရွာတင်းသွားလာဆိုရင်အကျယ်73မေရှိတယ်ဒီ3မေကလူတို့ဘဟုပြုစီမံကိန်းနဲ့ဆောင်ရွက်ပေးခဲ့ပြီးကြံဆဲဘေးကမြေသားလမ်းဖြစ်တော့သွားလာရတာအဆင်မပြေတဲ့အတွက်ကြောင့်မလို့ကွန်ကရစ်လမ်းအစင်မြေပေးစလို့အကြောင်းကိုပြောကြားထားပဲဖြစ်ပါတယ်။အဲဒီလိုကွန်ကရစ်လမ်းကိုဆောင်ရွက်ပေးမယ်ဆိုလို့ရှင်ပို့ပြီးတော့အစင်ပြေမှာဖြစ်ပြီးကြေးရွာမှာနေထိုင်တဲ့သူတွေလည်းလူမှုစီးပွားရေးတွေတိုးတက်လာမှာဖြစ်တယ်လို့ပြောကြားခဲ့တာပဲဖြစ်ပါတယ်။အမစီမှာရှိရင်နောက်ထပ်ရင်ဖွင့်စာကိုလည်းဖတ်ပြပေးပါဦး။ဟုတ်ပါပြီ။အမလက်ထက်ရောက်နေတဲ့နောက်ထပ်တစ်ဆောင်ကတော့ထမ်းမင်ကုန်းရက်ကွက်တန်လီမြို့မှာနေထိုင်တဲ့ပြည်သူတူက73ဒီစင်းလုံးကြီးမြင့်မှုကြောင့်ကျမတို့ပြည်သူများရဲ့နေ့စဉ်ဝယ်ယူစားသုံးနေရသောအခြေခံစားကုန်များဖြစ်သည့်ဆန်စီနဲ့မိဖို့ကြောင့်သုံးပစ္စည်းများဈေးနှုန်းကြီးမြင့်မှုကြောင့်ဆန်စီများကိုအရင်ကဲ့သို့ရန်ကုန်မြို့တော်စီမံသားရေးကော်မတီမြန်မာနိုင်ငံဆန်ကုန်သည်ကြီးများအသင်းနဲ့စီလုံငန်းရှင်များအသင်းမှဈေးကားများဖြင့်ကျမတို့တန်လင်းမြို့သို့အပတ်စဉ်လာရောက်ရောင်းချပေးစီလိုပါတယ်ဆိုပြီးတော့ပေးပို့လာတာဖြစ်ပါတယ်ညီမလေးဟုတ်ကဲ့ဒါကတော့သူပြောထားသလိုပဲပေါ့နော်အခုဆိုရင်73ဒီဈေးတွေမကဘူးဒီလူသုံးကုန်စားသောက်ကုန်အကုန်လုံးကဈေးကြီးနေကြတာပေါ့နော်အဲ့လိုဈေးကြီးနေတဲ့အတွက်ကြောင့်မလို့အရင်တုန်းကစားသုံးကုန်တွေကိုဟိုစာကုံတဲ့ကြီးများအတင်းစီလုံငန်းရှင်များအတင်းနဲ့ဒီစီမင်သားရာရေးကော်မတီအဖွဲ့တွေကလာပြီးတော့တာဝန်ယူပြီးတော့လာရောက်ရောင်းချပေးတယ်။ဟိုဈေးတက်တက်တာနဲ့လာပြီးတော့ရောင်းချပေးတာပေါ့နော်။အဲ့လိုရောင်းချပေးတာရှိတယ်။အဲ့တော့သူတို့ကအပြင်ဈေးထက်စာလို့ရှင်အများကြီးလေးဈေးတက်တာတယ်ပြီးတော့ပြပြဝါလည်းရတယ်။ဒါကြောင့်မို့လို့ဓာရီကိုအပတ်စင်သာပြန်ပြီးတော့ရောင်းချပေးမယ်ဆိုလို့ရှင်ရက်ကွက်မှာနေထိုင်သူတွေအတွက်ကလွယ်လွယ်ကူကူနဲ့တက်တက်တာဝယ်စားလို့ရတာပေါ့နော်ဟုတ်ကဲ့ပါဒါကြောင့်လည်းအခုလိုဈေးကြီးနေတဲ့အချိန်မှာဒီလိုမျိုးလေးတွေရောင်းချပေးမယ်ဆိုလို့ရှင်ပြည်သူတွေအတွက်အများကြီးပို့ပြီးတော့အဆင်ပြေပြီးတော့လွယ်ကူနိုင်မယ်ဆိုတဲ့အကြောင်းသူကပြောထားတာပါဒါကြောင့်မို့လို့ဒီလိုမျိုးလေးတွေနောက်ထပ်လည်းအပတ်စဉ်လာရောက်ပြီးတော့ရောင်းချပေးစီလိုပါတယ်ဆိုပြီးတော့မြစ်တာရက်ခန်စာအနေနဲ့ဒီသက်ဆိုင်ရာတာဝန်ရှိသူတွေသိအောင်ဆိုပြီးတော့အမားတို့ရှင်ရန်ကုန်ကတစ်ဆင့်ပေးပို့လာတာပဲဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ပါပြီညီမလေးလက်ထက်မှာရှင်နောက်တဲ့စာအုပ်ဖျက်ပြပြအောင်နော်ညီမစီမရှိရဲ့နောက်ထပ်ရင်ဖွင့်စာကတော့ကျောင်းကုန်းကြီးရွာမှာဒေါ်အေးကြီးကလျှက်စင်ပြီးခဏခဏပြတ်တော့လဲမီတာကားတွေကအရင်လိုပဲပေးဆောင်ရကြောင်းမီတာဆောင်တဲ့ရုံရှိမီတာလာဆောင်သူများအရေးကလေးထားရှိပေးစီလိုကြောင်းအကြံပြုစကားပြောကြားခဲ့တာပဲဖြစ်ပါတယ်ဒီမီတာလာဆောင်တဲ့သူတွေကမီတာရုံရှိမှာဆိုလို့ရှိရင်အကြာကြီးတန်းစီပြီးတော့စောင့်နေရတယ်ကိုယ်လည်းရောက်ဖို့ကိုအကြာကြီးတန်းစီပြီးစောင့်နေရတဲ့အတွက်ဒီလိုအမိုးကမရှိဘဲနဲ့နေပူရဲမှာရက်ဆောင်နေရတာတော့အဆင်မပြေဘူးပေါ့နော်ဒီနေမကောင်းဖြစ်မှလည်းစိုးရင်ရတယ်အဲဒါကြောင့်မလို့မီတာလာဆောင်တဲ့သူတွေအဆင်ပြေအောင်အရေးကလေးထားပေးမယ်ဆိုလို့ရှိရင်နော်နားလို့ရမယ့်နေရာမျိုးထားပေးမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေမယ်လို့ထင်မိပါတယ်။ဟုတ်ကဲ့ပါအမစီမရှိရဲ့နောက်ဆုံးရင်ဖွင့်စာကိုလည်းဖတ်ပြပေးပါဦး။အမစီမရှိရဲ့နောက်ဆုံးရင်ဖွင့်စာတစ်စောင်ကတော့မော်ပြီမြို့နယ်တွင်နေထိုင်သူတို့ကကျမနဲ့အတူရွှေပြည်သားအထက်ကျဆက်ရုံကိုအလုတ်သွားလုပ်နေကြတဲ့သူတွေအနေနဲ့
အရှင်ပြေးဆွဲတဲ့ YBS inline 96မှာအခုမပြေးဆွဲတဲ့အတွက်အလုပ်သွားရတာအဆင်မပြေကြောင်းနဲ့ဆိုင်ကယ်ကယ်ရီဖြင့်သွားရ၍ကယ်ရီစိတ်အလွန်ပေးနေရပါသဖြင့် YBS 96 inline ပြန်လည်ပြေးဆွဲပေးစီလိုပါတယ်ဆိုပြီးတော့ပြပို့လာတာပဲဖြစ်ပါတယ်ဒါကတော့ဒီမော်ပီမြို့နယ်မှာနေထိုင်တဲ့သူတူကပေါ့နော်သူကအရင်ကရွှေပြည်သားကိုပြေးဆွဲနေကြဖြစ်တဲ့ YMS 96ရှင်လိုင်းကအခုဆိုလို့ရှိရင်မပြေးဆွဲပြီးတော့ဘူးဒါကြောင့်မို့လို့ဒီလိုမျိုးမပြေးဆွဲပြီးတဲ့အတွက်သူကအလုတ်သွားအလုတ်ပြန်တဲ့အခါမှာဆိုလို့ရှိရင်ဆိုင်ကယ်ကလေးနဲ့သွားနေရတယ်ဆိုင်ကယ်ကလေးနဲ့သွားနေရဆိုတော့ဒီကယ်ရီကလည်းဟိုအနည်းဆုံးက900နဲ့1000ကျားမှရှိတာပေါ့နော်ဒီ YMS ကစီးပြီးတော့သွားမယ်ဆိုလို့ရှိရင် 200 နဲ့ 300 ကျားမှပဲရှိတယ်လေဒါကြောင့်မို့လို့သူတို့ကနှိမ့်စင်နှိမ့်စင်အလုတ်သွားနေရတဲ့သူတွေအတွက်ကတလားတလားကိုဒီဆိုင်ကယ်ကလေးကနဲ့သူတို့ရှားရဲ့လာစားနေရမကင်ဘူးပေါ့နော်အဆင်မပြေဘူးဖြစ်နေကြတာပေါ့အဲ့လိုဖြစ်နေတဲ့အခါကျတော့ဒီဂျင်လိုင်းလေးကိုပြန်လဲပြီးတော့ပြေးဆွဲပေးမယ်ဆိုလို့ရှိရင်အလုတ်သွားတဲ့သူတွေအတွက်နှိမ့်စင်အလုတ်ဆင်းနေရတဲ့သူတွေအတွက်ပို့ပြီးတော့အဆင်ပြေသွားမယ်ဆိုတဲ့အကြောင်းကိုသူကပြောထားတာပါဒါကြောင့်လေဒီ YMS 96ဂျင်လိုင်းကိုပြန်လဲပြီးတော့ပြေးဆွဲပေးစီလို့တဲ့အကြောင်းကိုသက်ဆိုင်ရာတာဝန်ရှိသူတွေသိရှိအောင်ဆိုပြီးတော့အမားတို့ရွှေရံကုန်းကနေတစဉ်ရှင်းပြလာတာပဲဖြစ်ပါတယ်ညီမလေးဒီတော့အမားတို့ညီမနဲ့အောင်ဆုံးရတယ်ရင်ဝင်စာလေးတွေဖတ်ပြပြီးဆိုတော့ဒီအစီအစဉ်မှာပေါင်ပြီးတော့ရင်ဖွင့်ခြင်းသူတွေအနေနဲ့ဘလို့ဆက်သွယ်ပြီးပြပွားမယ်ဆိုတာလည်းညီမလေးကပြပြပြအောင်နော်ညီမတို့အစီအစဉ်မှာပါဝင်နိုင်မှုအတွက်ရွှေရန်ကုန်းရဲ့မေးလ်စာဖြစ်တဲ့ရွှေရန်ကုန်း 2021@gmail.com နဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့39963956156တို့ကိုဆက်သွယ်ပြီးရင်ဖွင့်နိုင်ပါရဲ့ရှင်ဟုတ်ကဲ့ပါဒါဆိုလို့ရှင်မိဘပြည်သူများအနေနဲ့ကျမတို့ရဲ့ပြည်သူ့တံပြန်ချခြင်းအစီအစဉ်မှာပါဝင်ပေးကြဖို့ဖိတ်ကွက်ပါရဲ့ရှင်